လုပ်ငန်းဝင်တိုင်းမှာတော့လေးစားမှုကရှိရတယ်ဆိုဒီမှာအိတ်နေတော့တိုက်တာမဟုတ်ဘူးအဲ့လိုတော့အိမ်ငယ်တော့မရဘူးပြောချင်တဲ့အိပယ်အာယုံဆူဆိုင်မှုရှိရတယ်ပေါ့နော်ကိုကအဲ့လိုဆရာတပားကောင်းနဲ့တွေ့ခဲ့တဲ့အခါကျတော့ရှုတင်မှာအဲ့လိုစတန်မိုက်အမြင်နဲ့ဖြစ်နေတယ်ပြီးတော့တခုခုဆိုအာယုံဆူဆိုင်တယ်ပေါ့ကိုကကိုအလုပ်ကိုကိုအာယုံဆက်ရတာလေဒါကကိုအလုပ်ဒါကကိုရဲ့ professional ကိုရဲ့အသက်မွေးရမ်းကြောင်းအလုပ်ဖြစ်တယ်အဲ့တော့ဒီလုပ်ကလေးစားမှုရှိရတယ်ကိုလေခစ်တုံးကလည်းအဲ့လိုဖုန်းနေပါတိတ်သုံးကြတာတိတ်မရှိဘူးလေအဟိုးရင်ဗီဒီယိုခစ်တုံးကဆိုအခါကျတော့အဲ့လိုတိတ်မသုံးကြတဲ့အခါကျတော့အလုပ်ငန်းဝင်မှာပဲအဲ့လိုအာယုံဆိုင်ပြီးနေတာများတော့အဲ့ဒါ format အဲ့လိုကျိုးနှုတ်ကျိုးနာပေါ့နေတာကျိုးနေရဖြစ်မှာမြင့်တော်ကတော့ဒီအလုတ်ပေါ်ပေါ့နော်ဒီအလုတ်ကကိုယ့်ရဲ့အသက်မိုးဝမ်းကြောင်းဖြစ်တဲ့အခါကျတော့မြင့်တော်ကဒီအလုတ်မှာကိုကဒီအလုပ်ငန်းခွင်ကနေတင်ရင်းနဲ့မှရှေ့ကိုသွားရတာဆိုတဲ့အခါကျတော့ကိုတင်ယူခွင့်ရတယ်ကိုတင်ကြပေးသူကိုအမြဲတမ်းလေးစားတယ်ဆိုတော့လုပ်ငန်းခွင်မှာလည်းအဲ့လိုပေါ့နော်ဟိုကိုကောင်းလဲကိုနဲ့အတူတူတွေ့ဖက်တဲ့ဆက်မတရုပ်ဆောင်နေနဲ့ရင်းနှီးအောင်နေတယ်အဲနောက်ပြီးတော့ကိုဘာလုပ်ရမလဲဆိုတာပေါ့နော်အောင်ဆူဆိုင်မှုထားတယ်အဲ့ဒါတော့အရင်ရင်ပေါ့နော်ကိုစခဲ့တုန်းကကိုကိုတင်ကြပေးတဲ့အဲပေါ့နော်အဒရိုက်တာကြီးတွေတင်ကြပေးတဲ့ပေါ့နော်ဟိုနီလန်းပြပေးတဲ့အဒါကြီးကြောင့်လာပါမယ်ရှင်မြင်တော့အဲ့ပုံ format ကျိုးနေတာပေါ့နော်ဘာတော့ကိုလေခစ်တုန်းကလည်းအဲ့လိုဖုန်းတွေပဲသိတုံးကြတာသိမရှိဘူးလေအဟိုးရင်ဗီဒီယိုခစ်တုန်းကဆိုအခါကျတော့အဲ့လိုသိမတုံးကြတဲ့အခါကျတော့အလုပ်ငန်းခွင်မှာပဲအဲ့လိုအာယုံဆိုင်ပြီးနေတာများတော့အဲ့ဒါ format အဲ့လိုကျိုးနှုတ်ကျိုးနာပေါ့နေတာကျိုးနေတာဖြစ်မှာပေါ့အလုပ်ငန်းခွင်တိုင်းမှာတော့လေးစားမှုကရှိရတာလေနော်လုပ်ငန်းခွင်တိုင်းမှာပဲမြင်တော့ဒီလိုမှမဟုတ်ဘူးရှင်ဝန်ထမ်းလည်းဝန်ထမ်းလေးရပေါ့နော်ကိုပိုင်းလို့ကိုပိုင်းလုံးလျောက်ကတော့လေးစားမှုတွေတစ်နှစ်တစ်ယောက်ပေါ့နော်အပြန်လည်လေးစားမှုရှိရတယ်ပြီးတော့အာယုံဆူဆိုင်မှုရှိရတယ်ပေါ့နော်ဆိုတော့အမြင့်တော်ကတော့အဲ့ဒီဟာတွေပါနေတာကတော့အရင်ကတည်းကလည်းပေါ့နော်ကိုကအဲ့လိုကဒါဒရိုက်တာဦးအာယုံတစ်ဆိုရှင်ဒီမှာအိတ်နေတော့တိုက်တာမဟုတ်ဘူးအိတ်လို့တော့အိတ်ငယ်လို့တော့မရဘူးပြောချင်တဲ့အိပယ်ဦးမိုးဆိုတော့ရှင်ဒီမှာအဲ့လိုမျိုးကြီးပေါ့နော်ဦးမီးွားဦးမိုးဆိုရှင်ဒီမှာအဲ့လိုမျိုးလာပြီးတော့အဲ့လိုတနေ့မှာအိတ်နေဆိုတိတ်ဆိတ်ဆိုတာအဲ့လိုမျိုးရှိကြပေါ့နော်ကိုကအဲ့လိုဆရာတပားကောင်းနဲ့တွေ့ခဲ့တဲ့အခါကျတော့ရှင်ဒီမှာအဲ့လိုစတန်မိုက်အမြင်နဲ့ဖြစ်နေတယ်ပြီးတော့တခုခုဆိုအာယုံဆူဆိုင်တယ်ပေါ့ကိုကကိုအလုပ်ကိုကိုအာယုံဆက်ရတာလေဒါကိုအလုပ်ဒါကိုရဲ့ professional ကိုရဲ့အသက်မွေးရမ်းကြောင်းလို့ဖြစ်တယ်အဲ့တော့ဒီလို့ကလေးစားမှုရှိရတယ်လေးစားမှုရှိခြင်းကကိုဒီကြီးမှာအာယုံဆူဆိုင်မှုရှိနေပါတယ်ဆိုတာကကိုလေးစားမှုကိုပြသနာတူတူပဲပေါ့နော်ဆိုတော့အမြင့်တော်ကအဲ့လိုပုံကြောင်းလေးပါလိမ့်မယ်ဖြစ်မယ်ရှင်အဲ့လိုမျိုးဖြစ်မယ်ဟုတ်ဒီလိုမျိုးဟုတ်ပါဘူးဒီလိုမျိုးရှိရတယ်အဲ့လိုမျိုးရှိရတယ်အစ်မကိုပဲရှိတာလေတော်တော်လေးပါလေအားလူတိုင်းကတနေ့အဲ့ချိန်ရောက်မှာပဲလေနော်ဟိုချိန်ညံ့တော့အဲ့လိုမျိုးအိုမင်းသွားတဲ့အနေရာတော့ရောက်မှာဒါပေမဲ့ဟိုဘလို့ခေါ့မလဲခါကြနေရာတိုင်းမှာလေဟိုစကားတခုံးနေနေတော့ပြောရခက်တယ်ပြောရဆိုမလို့လူတိုင်းကကိုယ့်ဘက်ကကြည့်ကိုမှန်ညတာเนาะဆိုတော့အခါကျတော့အမှန်တကယ်တော့တခါကျရင်အသက်ကြီးလာလို့ဆက်ရငယ်တဲ့အချိန်မှာအဲကိုကမျောလိမ့်မိမယ်ကိုယ့်ကိုနှုတ်မဆက်လိုက်တဲ့ဟာဒီတစ်ခုကကိုယ့်ကိုစိတ်ပေါ့เนาะဟိုစိတ်ခံစားမှုဖြစ်သွားနိုင်တယ်အဲ့တဖက်သားမှလည်း तू လှမ်းမခေါ်တာမမြင်လို့လည်းဖြစ်ကောင်းဖြစ်နိုင်တာမျိုးရှိတယ်။ဒီလာပြောချင်တဲ့အိပား तू ဟိုပေါ့နော်ပြင်သူဆိုတဲ့ခါကျရှိတယ်ပွဲသွားရလူတယောက်ကိုမြင်လိုက်မှဒီဘက်ကအာယုံရောက်နေတယ်ဒီဘက်ကိုအရင်မဆုံးစကားပြောလိုက်ရမျိုးပေါ့နော်အဲ့လိုမျိုးရှိရဆိုတော့ဘယ်နေရာမှမဆိုတော့လဲဟိုသူ့ဘက်ကိုဘက်ကတော့ရှိတတ်ပါတယ်ဒါပေမဲ့လည်းဟိုဟိုလိုမျိုးကြီးကိုယ့်ကိုယ်ကိုအရန်စိတ်အားငယ်အောင်တော့ကိုကတော့မတွေးတတ်ဘူးပေါ့နော်ဒါပေမဲ့လည်းမြင့်သူကတော့အဲ့လိုဝိုင်းရင်ဆရာရင်တွေ့တော့လည်းအမြဲတမ်းတော့စပြီးကိုကနှုတ်ဆက်တယ်။ဥမာတခုခုကြောက်ဥမာတွေ့နေရင်လည်းဒီဘက်ကိုအာရုံဒီဘက်ကိုအရင်နှုတ်ဆက်ပြီးသွားတော့အဲ့နေရာကိုပြန်ရအောင်အဲ့လူစီပြန်သွားပြီးတော့နှုတ်ဆက်တာမျိုးတော့ရှိတယ်ပေါ့နော်ဆိုတော့ဟိုအဲ့လိုမျိုးကတော့ကိုပြောချင်တာတော့ဆရာငင်တာပေါ့နော်မနော်စိတ်ခွန်အားပေးရမှာပေါ့အဲ့လိုမျိုးကိုတွေလူငယ်တွေကလူငယ်ချင်းကလူကြီးဖြစ်မှာပဲဦးနော်အဲ့လိုမျိုးဆိုတော့လေဟုတ်ရှင်